တိုင်တရီယောဇာနိဘဂောစာဒီနေ့ကြာရောက်တဲ့ရှစ်လေးလုံးဒီမိုကရေစီအရေးတော်ပုံငွေတုခန္ဓာမဏ္ဍပ်ပိုင်းမှာရှစ်လေးလုံးအရေးတော်ပုံအတွင်အသက်ပေးခဲ့ကြသူတွေကိုရည်စူးပြီးယဟန်တန်ဃာတော်တွေကိုနေဆွန်းဆက်ကတ်ခဲ့ပါတယ်နေ့လယ်ပိုင်းမှာတော့ရှစ်လေးလုံးဒီမိုကရေစီအရေးတော်ပုံငွေတုခန္ဓာအတွက်ဂုံပြုမိန်ကွန်းကိုနိုင်ငံရေးပါတီခေါင်းဆောင်တချို့နဲ့88မျိုးဆက်ကျောင်းသားခေါင်းဆောင်တွေတက်ရောက်ပြောကြားခဲ့ပါတယ်ရှင်မြူသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါံဆန်းစုကြည်ကအတိတ်သမိုင်းကိုအကျိုးရှိစွာသင်ခန်းစာယူတက်ဖို့နဲ့ဘသူ့အပေါ်မှာမှအာဃာတမထားပဲခံစားခဲ့ရတဲ့ပြည်သူတွေရဲ့ဒဏ်ရာတွေပျောက်ဖို့ဦးတည်ရမယ်လို့အခုလိုပြောကြားခဲ့ပါတယ်။သမိုင်းစိတ်ရတယ်ပြောပြောချင်တာသမိုင်းကိုလေးလာခြင်းနဲ့စိတ်နဲ့လေးလာတတ်တဲ့စိတ်ကိုပေါက်ခါလာဖြစ်ပါတယ်။တချို့ကသမိုင်းကိုလေးလာခြင်းနဲ့စိတ်ရကိုမရှိကြပါဘူး။အတိတ်ကအတိတ်ပါပဲဆိုပြီးတော့မိမိပြောင်းပြောင်းနေကြပါတယ်။တချို့ကတော့လေးလာခြင်းနဲ့စိတ်ရှိပြီပဲ။လေးလာဖို့လေးလာနေရတစ်ခါတလေဝဲချော်လာပါတယ်။တစ်ခါတလေဝဲချော်လာနေစရာဟာလည်းအကြောင်းမျိုးပြောင်းပါတော့။တချို့ကျတော့သမိုင်းရဲ့ဖြစ်စဉ်တွေကိုတည်တည်ချာချာမလေးလာဘဲနဲ့ကိုယ်သိတဲ့နည်းနည်းလေးပေါ်မှာအချိန်ကပြီးတော့အတိတ်ပဲပေါ်ခြင်းပါပဲ။တချို့ကျတော့ဒီဒီချာချာလေးလာပေးမယ်အဲ့ဒီအတိတ်ကဖြစ်ရတဲ့အပေါ်မှာသုံးသပ်ပြီးတော့ယူတဲ့သင်္ကန်းစာတွေဟာကျမတို့ရဲ့နိုင်ငံအတွက်အကျိုးမရှိတဲ့သင်္ကန်းစာမျိုးဖြစ်တာပါခပ်တလို့ပြောရမယ်ဆိုလို့ရှိရင်တမိုင်းစိတ်ဓာတ်ဆိုတာလည်းအပြုဘောဆောင်လို့ရတယ်ရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဦးခွန်ထွန်းဦးကရှစ်လေးလုံးဟာလူမှုအင်အားနဲ့ပေါ်ပေါက်လာတာဖြစ်တယ်လို့သူ့ရဲ့ဂုံပြူမိန်ကွန်မှာထည့်သွင်းပြောကြားခဲ့ပါတယ်။ရှစ်လေးလုံးဒီမိုကရေစီဒီရဘုံဟာဒီရောင်ရဲ့ဘုံပိုင်းဒီစီမောပါဒီဒီဒီမိုကရေစီရဲ့အစရာဒီရတဲ့ဘုံပေါ်မှာရှစ်ဆက်ရှစ်ဒီရဘုံဟာဒီဟာမျိုးဆက်ကျောင်းသားကောင်းဆောင်ကိုမင်းကိုနိုင်ကတော့ရှစ်လေးလုံးဒီမိုကရေစီအရေးတော်ပုံလို့ပြည်သူတွေသိမြင်ကြရတဲ့အဖြစ်မျိုးနောက်မှမပေါ်ပေါက်ပါစေနဲ့လို့ဆုတောင်းစကားပြောခဲ့ပါတယ်ရှင်။နောက်မှလို့ကျွန်တော်တို့အမိုင်းမှာမိသားစုတွေနေရပေါ်ကြီးငယ်ကြဘုရားနာအသက်တွေဆွတ်ရရဘဝတွေပြေးကြရမှာတက်တက်ငယ်ငယ်တက်ပွဲဝင်ယူရတဲ့ဖြစ်ပြီးကျွန်တော်တို့ဖြစ်ပါမယ်ပုံပါစေတော့နောက်မှဖြစ်နေမှာလူတို့ချင်းတမိုးထားပြီးတော့လူတို့လူလိုပဲမြင်ပြီးတော့ဓာတ်ညီကြတဲ့ဘဝတွေကြပါစေအဲ့ဒီငွေတုခန္ဓာကိုပြည်ရင်းပြည်ပလက်နက်ကိုင်အဖွဲ့အစည်းတွေတွတ်တော်ဥက္ကဋ္ဌတွေနဲ့ပြည်ခိုင်ပြိုးပါတီတို့အပါအဝင်အဖွဲ့အစည်းပေါင်း90လောက်ကတဝင်လှပေါင်း90ကျော်ပေးပို့ခဲ့ပါတယ်။ဒီနေ့ခန္ဓာကိုရှစ်လေးလုံးအရေးတော်ပုံအတွင်းကြဆုံသွားသူတွေရဲ့မိသားစုဝင်တွေနိုင်ငံရေးပါတီကောင်းဆောင်တွေတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေတွတ်တော်ကိုယ်စားလှယ်တွေလည်းတက်ရောက်ခဲ့ပါတယ်ရှင်။